ကဲအားလုံးပဲမင်္ဂလာပါကျွန်တော်ကဒီလိုဘောလုံးပွဲအကြောင်းတွေသိပြီးတော့ပြောလို့မရှိဘူးဗျာဒါပေမဲ့ကျွန်တော်အာဆင်နယ်ဖန်ပေါ့နော်ကျွန်တော်ဒီလိုဘောလုံးပွဲပြောတဲ့လေဒါတိတ်မရှိဘူးဒါပေမဲ့ဒီနေ့ကတော့ကျွန်တော်မင်းညာကကျွန်တော်အာဆင်နယ်ပွဲထားကြည့်ရယ်ကျွန်တော်တန်းစင်းဆုံးအောက်ဆုံးကအဆင့်20ရာဝုန်းအိမ်ကွင်းမှာအာဆင်နယ်တော့ကဲအဆင့်1နဲ့အဆင့်20ကဲတဲ့ပွဲလို့ပြောလို့ရတယ်ဗျာကျွန်တော်ရှေ့ပွဲတွေကြည်လာတဲ့ထဲမှာဒီလောက်ကြီးထိကျွန်တော်စိတ်မပြတ်ဘူးကိုယ့်အတင်းရောเนาะစိတ်မပြတ်ဘူးကိုယ့်အတင်းရောကျွန်တော်တို့ပထမပိုင်းတစ်ပိုင်းလုံးမှာမိနစ်20လောက်ထိပဲကျွန်တော်တို့အတင်းကကောင်းကောင်းကစားခဲ့လို့ထင်တယ်အဲ့ဒီတကူတောင်မှာကျွန်တော်တို့5မိနစ်ကလေးကဒီက right တင်ပြီးတဲ့အလုံးစာခါကျွန်တော်တို့ဂိုးရှုခဲ့တယ်အဲ့ကလေးကနေပြီးတော့ကျွန်တော်တို့ပထမပိုင်းတစ်ပိုင်းလုံးပြီးသွားတယ်အဲ့တကူပြီးသွားကြတဲ့ကကျွန်တော်ရဲ့အာဆင်နယ်ရဲ့ကစားပွဲကလုံးဝမဟုတ်တော့ဘူးဗျာအဲ့ကနေပြီးတော့ဒါအရင်ဆုံးတော့ကျွန်တော်ပွဲအကြောင်းလေးပြောပြမယ်နော်ကျွန်တော်ဘာလို့ဒီဗီဒီယိုရလိုက်တယ်ဆိုတဲ့အကြောင်းကျွန်တော်နောက်မှပြောပြမယ်ကျွန်တော်ဒုတိယပိုင်းရောက်တဲ့အခါမှာလည်းကျွန်တော်တို့ဒီတိုင်းပဲပေါ့နော် eBay နဲ့ကျွန်တော်တို့အစစ်20ကအတင်းကဖိတာကိုခံရင်းနဲ့တံပြန်ကစားတဲ့တဘောမျိုးနဲ့စော့နေတယ်ဗျာအစစ်20ကအတင်းတော့ဝုတ်လို့အတင်းတိုင်းဂိုးသွင်းပြီးတော့အနိုင်ရနေတဲ့အတင်းကိုချန်ပီယံစုအတွက်စိန်ခေါ်နေတဲ့အာဆင်နယ်အတင်းကကောင်တာပြန်ချောင်းပြီးကစားတယ်ဆိုတဲ့ကစားကွက်ကိုမင်းညာကြည့်နေကျွန်တော်နားမလည်ဘူးပေါ့နော်အာလီတာရဲ့လုံပုံလုံးကွက်တွေပေါ့နော်အဲ့နဲ့ကျွန်တော်ကောင်တာ56မိနစ်မှာပဲကျွန်တော်တို့ဘောလုံးပိုင်ဆိုင်မှုကနေကာပြီးထိုးပြီးရတယ်ဟိကပြီးပြေးထွက်သွားပြီးတော့အဆုံးတိုင်နေတူးစီးဖြစ်သွားတယ်။အဲ့လိုတော့ကျွန်တော်ကြည့်နေဆိုးတော့မဆိုးဘောတို့အနိုင်3မှတ်ကတော့ရဖို့တခြားတယ်လို့ထင်ခဲ့တယ်။ဒါပေမဲ့တိတ်မကြဘူး61မိနစ်တည်းရောက်ရောကျွန်တော်တို့ဘောလုံးပြိုင်ပွဲအတင်းကိုပြီးကန်ရနေပြီးတော့ဝင်မလူပေါ့နော်ဝင်မလူရနေပြီးကန်တယ်ပြီးကန်ရနေရှိဘကိုတကူပေးလိုက်ရတယ်။အဲ့ဒီမှာစပြီးတော့နီးပြပါလေဆိုတော့ကျွန်တော်တို့ခြေထဲမှာအလုံးမလို့တဲ့ယောဂရက်ကိုထုတ်တယ်ကြီးစက်ထည့်တယ်လက်ခံလို့ရတယ်ပြီးမူလူကီအလုံးမလို့ရတယ်လက်ခံလို့ရသေးတယ် easy ကိုထုတ်တယ်အဲ့ဒီ65မိနစ်မှာလူစားလဲတဲ့အချိန်မှာမာတင်နီလီဆိုတဲ့တယောက်ကကျွန်တော်တို့ကွင်းထဲမှာလမ်းချောင်းနေတာရှေ့မှာလည်း effective မဖြစ်ဘူးနောက်ကိုလည်းဆင်းမကူဘောလုံးရရင်လည်းဘောလုံးပြက်တယ်အဲ့တော့အဲ့ဒီမာတင်နီလီကိုထုတ်ပြီးတော့ကျွန်တော်တို့ကွင်းထဲအဖြတ်နော်ဂက်လိုမျိုးကစားသမားတွေရှိတယ်ဗျာအဲ့ဒီလီကိုမထည့်ဘူးဒီတိုင်းပဲမာတင်နယ်လီကိုပွဲပြီးတဲ့တုံးတယ်ပြီးတော့83မိနစ်မှာဆာကာနာဝါလို့ကွင်းနဲ့အဖြတ်ထည့်မလားလို့ထင်လိုက်တဲ့အချိန်နဲ့ထရော့ဇက်ကိုထည့်တယ်ကို့အတင်ကဥမာထိန်းဆုံးမယ်ဆိုရင်ကျွန်တော်ကွင်းနဲ့အဖြတ်တို့ဘတ်တန်တို့ထည့်တာပဲတွေ့ဘူးလေဗျာအရင်ပွဲအိမ်မှာတော့ထည့်ပါတယ်ဒီပွဲကျမှဘာဖင်ရပြီးတော့ခြေတယ်နေပဲစွတ်ပြီးထည့်ပလိုက်လေတော့ကျွန်တော်လည်းမပြောတတ်ဘူးအဲ့ဒါနဲ့ထရော့ဇက်က83မိနစ်မှာဝင်လာတယ်ကျွန်တော်တို့90မှာပြန်လာသွားတယ်မိနစ်90မှာသူပြန်လာသွားတယ်ကာလာဖရီကိုထည့်လိုက်တယ်အချိန်ဆွဲတယ်အစစ်တစ်ကအတင်းကတူးပွဲနဲ့နိုင်နေတဲ့အချိန်မှာအစစ်20ကအတင်းကိုအချိန်ဆွဲပြီးကဲတယ်ဆိုကြတဲ့ကစောက်သေးပေါက်နေတာဗျာချင်းချင်းပြောရရင်စောက်သေးပေါက်နေတာအတီတော့ပြီးရင်ကျွန်တော်တို့အာဆင်နယ်အတင်းမှာနိုင်လိုစိတ်ရှိတဲ့ကစားသမားက2ယောက်ပဲရှိတယ်ညနော်ဒီကရိုင်းနဲ့ဂါဘီယန်နဲ့ဘက်တန်ကဂါဘီယန်နဲ့အဲ့2ယောက်ပဲတွေ့တယ်ဗျာကျွန်တော်အဲ့တော့ပွဲပြီးသွားတော့အဲ့ဒီမာတင်နေဒီဆိုတဲ့နွားကတခြားကစားသမားတွေကိုဒါတော့ professional ဆန်လိုက်နှုတ်ဆက်တာပေါ့ဒါပေမဲ့ကို့အတီကမန်စီးတီးထက်တပွဲပို့ကန်ပြီးတော့နိုင်ရမယ့်ပွဲမှာ2ကူဥဆောင်ပြီးမှ2ကူပြန်ပေးရတဲ့ပွဲမှာဘယ်သူမှကျွန်တော်ကစားသမားဆိုကျွန်တော်ကတော့တခါလေဥမင်လိုင်းကောင်းနဲ့တန်းဝင်သွားမှာကျွန်တော်ရဲ့အမြင်ပေါ့ဒါပေမဲ့ဒီကောင်တယောက်တည်းပဲကျွန်တော်ပွဲပြီးလို့ကြည့်နေတော့ဒီကောင်တယောက်တည်းပဲလိုက်နှုတ်ဆက်နေရတွေ့တယ်တခြားကြီးစက်တို့ဘာလို့အကုန်လုံးဥမင်လိုင်းကောင်းနဲ့တန်းဝင်သွားတာတွေ့ရတယ်ဒါပေမဲ့ဒီကောင်တစ်ကောင်လည်းကစားသမားတွေကိုလိုက်နှုတ်ဆက်နေရတွေ့ရတယ်โอเคတားထားလိုက်တော့ပြီးသွားရောတူတူနဲ့ပြီးသွားတယ်တီးတမက်ပဲရတယ်မန်စီးတီးတပွဲကျန်တယ်ကျွန်တော်တို့ဘယ်နှမက်ပဲဖြတ်လိုက်တာဒီမက်ဆို9မက်ပဲဖြတ်လိုက်တယ်မန်စီးတီးကတပွဲကျန်ပါတော့ဒီလာမဲ့တနင်္ဂနွေနေ့မှာမန်စီးတီးကနယူကာဆယ်အင်္ဂလန်တက်ကန်မယ်အာဆင်နယ်ကစပါးအင်္ဂလန်တက်ကန်ရအောင်မန်စီးတီးကအင်္ဂလန်မှာကန်ရမယ်အာဆင်နယ်ကစပါးအဝေးစပါးအင်္ဂလန်မှာတက်ကန်မယ်အဲ့တော့စပါးလေနီးပြတစ်ဖြစ်တဲ့အတွက်လွယ်မှာမဟုတ်ဘူးလွယ်မှာမဟုတ်ဘူးအဲ့တော့ဘာပြောချင်တာလဲဆိုတော့အခုကအာဒီတာအကြောင်းတော့အာဒီတာကိုအရှင်ပေးခဲ့တာ9နှစ်6နှစ်ရှိခဲ့ပြီ
ကျွန်တော်ကိုယ်တိုင်လည်းသူ့ကိုယုံကြည်တဲ့ထဲမှာပါခဲ့တယ်ပေါ့နော်ဒီကောင်ရဲ့ထွက်တဲ့ process တွေပါတွေကိုကျွန်တော်ယုံကြည်ခဲ့တဲ့4နှစ်ပေါ့နော်4နှစ်5နှစ်တော့ရှိတယ်ဒီနှစ်မှာတော့သူလုံးပြခဲ့တာတွေကြောင့်ကျွန်တော်သူ့ကိုယုံကြည်ပြီးတော့ဒီကောင်ဒီနှစ်တော့ဖလားတစ်လုံးတော့မီဂျာဖလားပေါ့မီဂျာဖလားဆိုတော့ကျွန်တော်ရဲ့မီဂျာဖလားတော့ချန်ပီယံလိနဲ့ပြင်းပြလိမ့်မယ်အဲ့ဒီကတခုရရင် okay တယ်လို့ကျွန်တော်ကဆုံးဖြတ်ထားတယ်မင်းကခြေတော့ကြည့်မယ်ဆိုဒီကောင်ယုံကြည်စရာတစ်သက်မှမရှိတော့ဟိုလူတိုင်းပြောနေကြတာပေါ့နော်တုံသက်သူတွေပြောတယ်ကျွန်တော်တုံသက်သူမဟုတ်ကျွန်တော်ကပြိတက်တက်ပဲကျွန်တော်ဒီလိုမျိုးတက်ပြောတာလည်းမရှိဘူးဒါပေမဲ့မင်းညပွဲကြည့်ပြီးစောက်သေးပေါလို့ဒီဗီဒီယိုကျွန်တော်လုပ်လိုက်တာဘာလို့လဲဆိုတော့ဒီကောင်စောက်ကြောက်တည်လားဘလို့မဲ့ဟိုယာဒီတိုင်းမှာဖိရတဲ့အောင်မခံနိုင်တဲ့နီးပြချန်ပီယံဘယ်လိုပြောမလဲချန်ပီယံကိုစိန်ခေါ်နိုင်တဲ့နီးပြမဟုတ်ဘူးเนาะကျွန်တော်သူ့ကို4နှစ်5နှစ်လောက်ကျွန်တော်တီးခံပြီးတော့အားပေးခဲ့တာကျွန်တော်တို့အဆင့်20တွေရောက်တဲ့အဆင့်1နဲ့ယာဒီ3ယာဒီစတိုက်ယာဒီတိန်းခဲ့တာတွေအတွက်အားပေးခဲ့တယ်ချန်ပီယံလိမ့်မှာလည်းမနစ်ကဆိုတော်တော်အခြေအနေကောင်းတဲ့ထဲမှာပါတယ်ဗျာเนาะအင်တာလိုအတင်းကိုနိုင်တယ်ကျွန်တော်ရဲလို့အတင်းကိုနိုင်တယ်ပြီးရင်ကျွန်တော် PSG ကိုလည်းကျွန်တော်ဝေးကွင်းမှာအင်ကွင်းမှာကက်ချုံပြီးတော့ကျွန်တော်ဝေးကွင်းမှာနိုင်တယ်လို့ထင်ခဲ့ပြီမဲ့ကျွန်တော်တို့ချုံသွားခဲ့တယ်ပေါ့နော်အရင်ညာဒီကတော့ဒီလောက်ပြောစရာမရှိဘူးဗျာဒီညာဒီမှာဘယ်လောက်တောင်စုပ်ပြက်လဲဆိုကျွန်တော်တို့ကိုမဖြည့်ရမယ့်အနေအထားနေတပတ်အတွင်း2မှတ်ပဲကျန်နေဆိုတဲ့အနေအထားကဒီနီးပြအစောက်ဆုံးကြလားမကြလားဆိုတော့ကျွန်တော်တို့သုံးဖြတ်လို့ရတယ်ဗျာနော်အခုနောက်တစ်ပတ်စပားနဲ့ကန်ရမယ်စပားနဲ့ကန်ပြီးဥမာအဆုံးဖြတ်ဖြစ်မဲ့ပွဲကတော့ဥပမာထားလိုက်ပါဒီကြားထဲမှာတပွဲမားသွားတယ်အဆင့်တင်ကိုလွှဲပြီးလိုက်ရပြီနော်ဒီစပားနဲ့ပွဲမှားသွားတာနဲ့မန်စီးတီးကအဆင့်တင်ကိုရောက်ပြီโอเคအဲ့တော့ဘာမျောလင်းချက်မှမရှိဘူးဒီနီးပြနဲ့သူများကြီးပြောသလိုပြောမှရတော့မယ်ဘာလို့လဲဆိုဒီနီးပြနဲ့ကဘာမျောလင်းချက်မှမရှိတော့ဘူးဒီကိုတို့နော်ကျွန်တော်တို့ပြောမယ်ဆိုကျွန်တော်ဘောလုံးပွဲကြီးတဲ့ဆာကအရွယ်ကလေးကအဖေနဲ့လိုက်ကြည့်ခဲ့တာအစင်းနဲ့ပွဲလေးကို2000 2003လောက်မှာစကြည့်ခဲ့တာကျွန်တော်တို့ချုံမွေးမရှိဖလားလေကျွန်တော်ကြည့်ခဲ့ဘူးတယ်ဒါပေမဲ့အဲ့တော့တော့တိတ်နားမလဲဘူးပေါ့နော်ဘယ်လိုပြောရမလဲရန်ဟိုဝါသနာပါလိုက်တယ်မပါသေးဘူးဗျာအဲ့လိုနည်းနည်းဇေတဲ့အောင်မိပါညာမှကျွန်တော်ဘောလုံးပွဲတော်တော်များများကြည့်ဖြစ်ခဲ့တာအဲ့တော့ကျွန်တော်ကြည့်ဖြစ်ခဲ့တာလေအာဆင်နယ်ပွဲအဖေကလည်းအာဆင်နယ်ဖန်ဆိုတော့ကျွန်တော်အာဆင်နယ်ပွဲအများဆုံးကြည့်ဖြစ်ခဲ့တော့ကြီးလာတော့လေအာဆင်နယ်ဖန်ဖြစ်သွားတယ်ဗျာကျွန်တော်ကြည့်တာကလေးကတော့အဲ့ဒီ2000-2003ဖလားပဲရဘူးကလေးကဒီနောက်ပိုင်းဒီမရခဲ့တာမှန်တိုင်းပြောရင်ဒီနှစ်တော့လိုချင်တယ်ပေါ့ဒီမရလေးဖလားရောချန်ပီယံလိဂ်ကောဖြစ်နိုင်လေးလုံးသလုံးဗျာဟုတ်ပြီလားဒါပရိသတ်တရားအနေနဲ့ပြောပြတာဒါပေမဲ့နင်းညပွဲကြည့်ပြီးတော့ကျွန်တော်ညတွင်ချင်းရိုက်မလို့ဒါပေမဲ့ရိုက်လို့အဆင်မပြေလို့ကျွန်တော်စောင်းရင်စောက်သေးပေါက်လို့ရိုက်လိုက်တာဒီနီးပြအာဂျာနဲ့ကျွန်တော်တို့အတင်းတွေကဖလားလို့ရှင်နေဆိုရင်ဒီနီးပြကိုထုတ်ဒါပဲပြောလို့ရှိတယ်နော်ဟိုဘယ်လိုပြောမလဲဒီပြင်းများလေးဆိုတာကရေရှည်ကစားပွဲဗျာရေရှည်ကစားပွဲဆိုတော့ကစားသမားတုံးသက်ဖို့လည်းလိုတယ်ဗျာသူတုံးနေတဲ့ကစားပုံကိုကြည့် right နဲ့ Superman ဒီကအသိ right ကတော့ယာဒီကိုရင်လစ်သွားမယ်လို့တော့ထင်ရတယ်နော် right လောက်ယုံတာလေ right ပဲရှိတယ်ကျွဲတွေနွားတွေလို့ယုံရတာ right တယောက်လေးကွင်းထဲမှာယုံတာ Superman ဒီဆိုပဲရောက်မှမသိဘူးညဒါတော့ဆရာသမားဦးဒီကဲမပါလို့တော့ဒီရဲ့ဦးဒီကဲပိုင်အမှာ right က3နေရာလုံးပတ်ဆွဲရမှာနော်ညကလည်းကိုဓမကလည်းစောက်ဖြစ်မရှိဘူးတလုံးလားတလုံးကိုလိုမျိုးဒါပေမဲ့ပထမတလုံးကိုတာတော့သူ့အပြစ်မဟုတ်ကန်တဲ့ကောင်ကောင်းဒါပေမဲ့ဒုတိယတလုံးကတော့ကိုချီမှာကိုရဲ့ဘက်တန်တရားလုံးကျန်သေးရဗျာဘာလို့တက်ဖန်မှာလဲကျွန်တော်ပြောချင်တာကျွန်းလာတဲ့အလုံးလည်းမဟုတ်ဘူးဗျာတည်ရမှာအဲ့လိုမျိုးထားပါဒါတွေကထားပါကျွန်တော်ပြောချင်အဓိကအကြောင်းအဲ့တော့ဒီအာဒီတာနဲ့ဒီအတင်းတွေကမဖြစ်နိုင်ဘူးဘယ်အတင်းရောက်ဘယ်အတင်းရောက်ဒါပေမဲ့သူကလုံးမှာတော့ကျွန်တော်တို့ဥပမာ1 2 4ဝင်မယ်ချန်ပီယံလေးဝင်ခွင့်ရမယ်ဖလားလေးတွေလိုက်ခဲ့မယ်ဒီလောက်ပဲချန်ပီယံဖြစ်နိုင်တဲ့အရေးချင်းမရှိဘူးဗျာဒါကျွန်တော်သူ့ကိုဒီနေ့လောက်အားပေးပြီးယုံကြည်ခဲ့တဲ့တော်ယုံကြည်မှုတွေကမင်းညကဝုန်းနေပွဲမှာလုံးဝပျက်စီးသွားတာအဲ့တော့ကျွန်တော်မင်းညကြီးဆုံးဖြတ်ချက်တစ်ခုချက်ချင်းချပလိုက်တာဒါကျွန်တော်ဘွားရဲ့အကြီးမားဆုံးဘယ်လိုပြောမလဲအာဆင်နယ်ပေါ်ထားတဲ့အကြီးမားဆုံးဆုံးဖြတ်ချက်တစ်ခုကိုကျွန်တော်ညတွင်ရှာဖြစ်တဲ့စိတ်ပေါ့
ဘာလို့လဲဆိုဒီဟာဒီမှာဒါဒီပရီးမီးယားလိဂ်မဟုတ်ချန်ပီယံလိဂ်တခုခုမရဘဲနဲ့ယာဒီသိမ်းခင်းမယ်ဆိုကျွန်တော်ဒီအာဆင်နယ်ကိုအားမပြီးတော့ဘယ်အတင်းမှအားမပြီးဘူးเนาะအာဆင်နယ်ကလွဲလို့ကျွန်တော်ဘယ်အတင်းမှအားပြီးလို့မရဘူးဒါပေမဲ့ဒီအာဆင်နယ်အတင်းကိုလည်းအားမပြီးတော့ဘူးဘာလို့လဲဆိုတော့မင်းညတကယ်ဆောက်သေးပေါ့လားဗျာတကယ်ဆောက်သေးဗျာကျွန်တော်အေးပြက်ခင်ကျွန်တော်တို့ပြောမယ်ဆိုနိုင်ငံခြားကွင်းထဲကြီးတဲ့ပရိသတ်တွေတော့မသိကျွန်တော်တို့အေးပြက်ခင်ကြီးတဲ့ပရိသတ်တွေကတော့တော်တော်ဆောက်သေးပေါ့လားတကယ်ဆောက်သေးပေါ့လားကြည်လေစိတ်တူတွေဗျာရှိမှတိုက်စစ်ကိုဘောလုံးရောက်တဲ့အချိန်မှာဒီတိုက်စစ်ကစားသမားတွေကဘောလုံးမထိန်သိမ်းမဲနဲ့တလုံးရတလုံးဖြုံးနေတဲ့အနေထားမှာနီးပြကအပြင်ကနေပြီးတော့အဲ့ဒီလူတွေကိုလူစားမလဲဘူးဆိုတော့ဒါကသူ့သားတွေလားဘာလားပေါ့ကျွန်တော်ပြောချင်တာကကွင်းလင်မှာအဖြတ်မှာကျွန်တော်တို့အရန်မှာပါလာတဲ့ကစားသမားတွေကအများကြီးကျွန်တော်ဘာဒီပါလီတဲ့ဆိုနော့ကက်ပါလီရဲ့ဘန်ဝိုက်ပါလီရဲ့မော်စကွဲယာပါလီရဲ့စကေလီပါလီတဲ့ထဲ့လို့ရတယ်၄ယောက်ထဲ့လို့ရတယ်ကွင်းလင်အဖြတ်အနေနဲ့နော်အဲ့ဒါကိုဘာတွေထဲ့လဲဆိုတော့ Trozet တဲ့နော် GZ တဲ့ကိုတူးဝန်းနဲ့နိုင်နေတဲ့အချိန်မှာပွဲထိန်းရှင်နေဆိုရင်ကျွန်တော်တို့တခြားအသင်းတွေလောက်တာတွေ့ဘူးတာဆိုလို့ကွင်းလေထဲ့တယ်အထိုင်ထဲ့တယ်ဒါလောက်ပဲတွေ့ဘူးတူကြမှာဝင်းနှစ်ဖက်လဲတယ်တဲ့ပြီးတိုက်စီဘူးလဲတယ်တဲ့ပြီးတော့ဂိုးရှူလားဆိုတော့ဂိုးလဲဆက်မချူနိုင်ဘူးတဲ့အဲ့တော့ဘာလုပ်ကြကျွန်တော်နော်တော်တော်လေးစိတ်ပြဖို့ကောင်းတဲ့အဒီတာပါကျွန်တော်ဒါပထမဆုံးရိုက်တဲ့ဗီဒီယိုမလို့အမားလေးပါရင်တော့တီးခန့်ပြီကျွန်တော်တခြားအာဆင်နယ်ဖန်တွေလည်းရှိမယ်တီးခန့်နိုင်တဲ့လူတွေလည်းရှိမယ်ကျွန်တော်တီးခန့်နေတာ4နဲ့5နဲ့ရှိပြီပေါ့ဗျာဘရာလာတို့တီးခန့်တယ်လို့ပြောဒါပေမဲ့ကျွန်တော်ကတော့မတင်းအညပွဲကြည့်ပြီးတော့တော်တော်လေးကိုစိတ်သက်ကြသွားလို့ကျွန်တော်ရဲ့ဇက်ပင်နေတဲ့ဒီမှာ H Blue နဲ့နော်ဘလူးမမလန်းဘူးဗျာနော်အဲ့တော့ဟိုအေးပြက်ခံပြီးကြည့်တဲ့ပွဲမျိုးမှာဘယ်အတင်းပြိတက်မဆိုကိုအတင်းနိုင်တာပဲတွေ့ရှင်တယ်ဗျာဒီလိုအချိန်မှာကိုအတင်းကချန်ပီယံစုအတွက်ပြီးနေတဲ့အချိန်မှာဒီလိုချီသွမ်းမျိုးပြတဲ့အတင်းကစားသမားတွေနဲ့ညီအတင်းကစားသမားတွေဆိုပြီးမဲ့ right နဲ့ကပြီးမပါဘူးကျန်တဲ့ကစားသမားတွေကိုပဲပြောမယ်နော် right နဲ့ကပြီးမပါဘူး right ကတော့တကယ်ဟိုအကောင်းဆုံးထမ်းနေမိခဲ့တာနော်ဂါဘီလည်းထိုနီအတူပဲအဲ့တော့ဒီအတင်းကိုနီးပြပြောင်းရင်ပြောင်းမပြောင်းရင်ဘာစုပလာမှာမမျော်လင်းနဲ့ဒါပေမဲ့အာဆင်နယ်ရဲ့အသင်းတာဝန်ရှိသူတွေပြောထားတာကတော့အာဒီတာအနေနဲ့ဒီဟာဒီမှာမေဂျာလိဖလားတစ်ခုခုပေါ့သူတို့ပြောတဲ့ FA ဒီခါလာပေါင်းတွေပါလားမပါလားတော့မသိဘူးကျွန်တော်ကတော့ချန်ပီယံလိမ့်မဟုတ်ရင်ပရီးမီးယားလိတစ်ခုခုရမှာပဲဒီအသင်းကိုဆက်ပြီးတော့ happy ဖြစ်မယ်တကယ်လို့ဒါမရခဲ့ဘူးဆိုရင်ဘာပွဲဆိုဘာပွဲမှာမကြည့်ရဘူးဒီဘောလုံးကိုတော့ဘောလုံးပွဲကိုတော့ကြည့်ဖို့အတွက်တော်ဒီစိတ်ဒုက္ခမခံနိုင်တော့ဘူးဗျာချင်းချင်းပြောနေတယ်လားကိုအတင်းဆောက်တော့မကြပုံကအတင်းတိုင်းချုံနေတဲ့ဟုတ်ကိုအင်ကွင်းသွားကန်ပြီးတော့တည်ပဲရအောင်ယူခဲ့တယ်ဆိုတော့ဒီတင်းရဲ့ချန်ပီယံစီကိုနိုင်တဲ့ကဘာမှကိုမျှော်လင့်လို့မရဘူးမန်စီးတီးကတပွဲကျန်နဲ့9မှတ်ပဲဖြစ်နိုင်တယ်မန်စီးတီးကဒါနောက်ပွဲမှာအာဆင်နယ်ကစပါးနေတာရှိတဲ့ချုံမယ်ဆိုရင်မန်စီးတီးကိုအစီအစဉ်နဲ့လွှဲပေးရမယ်ဒါကြောင့်မို့ကျွန်တော်လည်းအသွေးတူတဲ့ပြည်တွေရှိရင်တော့ကျွန်တော်ရဲ့ဆုံးဖြတ်ချက်ကဘယ်လိုလဲဆိုတာ brother တို့ကိုခုတော့ပြောခဲ့ပြီကျွန်တော်ကတော့ဒီအတင်းကဒီနီးပြနဲ့ဆိုရင်တော့ချန်ပီယံစိန်ခေါ်ဖို့အတွက်မဖြစ်နိုင်ဘူးလို့ထင်တယ်ချန်ပီယံလိမ့်မှာလည်းဥပမာကိုကွာသားတက်ဖို့ကလည်းအချိန်ကြီးကောင်းတယ်16တင်းကနေကွာသားကနေစီမီတီတက်လောက်မယ်လို့တော့ထင်တယ်စီမီကြရင်တော့ကျွန်တော်ကတော့ခံနိုင်မယ်မထင်ဘူးဒီနီးပြကအကြောက်တရားရှိတဲ့နီးပြဘာလို့လဲဆိုတော့ तू အလုံးပေါ့ချန်ပီယံနဲ့နီးလာပြီဆိုရင် तू ကကြောက်ကန်တယ်တည်ရမလားဘက်တန်းမှာပဲပြီးတယ်ကိုရှူဖို့မစင်းလာတော့ तू ကဥပမာပြီးမြလေးမှာဆိုရင်လေဒါဝိုးအိမ်ငွေမှာတူတူကြတာနော်ကိုအိမ်ငွေတော့အုံကို2ကိုနဲ့ကန်ကောင်းပြီးနိုင်ခဲ့တာဒီလိုမျိုးပဲမိနစ်90မှာယူခဲ့ရတာဒါကြောင့်မို့ဒီနီးပြအကြောက်နီးပြအကြောက်တရားရှိတဲ့နီးပြဆိုတော့ကျွန်တော်တို့ချန်ပီယံတော့ကတော့မမျော်နေညီကိုလို့နော်ဒါကဲအားလုံးပဲလောက်ပါပဲကျွန်တော်ကတော့ဒါပထမဆုံးရတဲ့ဗီဒီယိုမျိုးအမှားပါတယ်ဆိုရင်လည်းခုနကပြပါ